အားလုံးမင်္ဂလာပါခင်ဗျာဒီနေ့စတေးရ6လ2024အင်္ဂါနေ့နေ့လယ်2နာရီ25မိနစ်ခန့်ချိန်တပည့်တော်ပူဇော်တော်ဒုတောင်စင်ဘိုင်းအတွက်ကြီးအောင်ဗုဒ္ဓစင်ဗုဒ္ဓဟစ်စထရီဗုဒ္ဓဘာသာဆိုင်ရာသမိုင်းဘာသာရဲ့ပူဇော်ချက်အပိုင်း229စတင်ပူဇော်ဖတ်ကြားပေးပါတော့မယ်ခင်ဗျာအွန်လိုင်းမှာကြည့်ရှုလေ့လာကြကုန်သောညီငယ်ညီမငယ်များအားလုံးလည်းမင်္ဂလာပါအားလုံးကိုစိတ်နှစ်ဖျားကျမ်းမာချမ်းသာကြပါစေလို့ဥစွာဆုတောင်းပရနာပြုပေးပါတယ်ဗျာဒီနေ့ပူဇော်ချက်အပိုင်းဘယ်လောက်လို့ဘုံညင်ညာလိုက်တော့229 220ဘယ်လောက်တော့220ဘယ်လောက်ဖြစ်ပါလိမ့်227ပေါ့နော်ဒီလိုစာမျက်နှာညီတို့စာအုပ်ရဲ့စာမျက်နှာ154ရဲ့ဒုတိယကောလံမှာရှိပါတယ်ဒုတိယပိုက်ပေါ့ပါကောလံမှာနော် the 8 gasaba siyanada လန်လာလိုက်154ပေါ့မနစ်ကသင်ခဲ့တဲ့နော်သင်္ကန်းစာရဲ့အဆုံးပါပေါ့တပြီးတော့ဆက်ပြီးတော့ပို့ချပေးမှာစာမျက်နှာဘယ်လောက်တော့154ဒုတိယပါရာဂရက် the eight kasapa siyanada sutta နော် sutta nda ဆိုတဲ့အဲ့အပိုက်လေးသွားမယ်နော်ဒါကညီလေးတို့ရဲ့စာအုပ်ပေါ့တို့တို့ she original စာအုပ်ငယ်လေးပေါ့ဒီမှာရှိတဲ့လက်ခံစာအုပ်လေးဒီစာအုပ်မှာဆိုရင်သိဖို့129မှာရှိတယ်ပေါ့နော်စာအုပ်ရာစာမျက်နှာမတူပါသလိုလိုက်ရှာတာမားမှသလိုဘုံဘုံမှမပြောတဲ့ဒီလက်ကင်စာအုပ်အငယ်လေးမှဆိုရင်တော့စာမျက်နှာ129 129မှာရှိပါတယ်ကဲအဲဆိုရင်တပြည့်တို့ဒီနေ့ကဒါပထမဆုံးနေ့ပေါ့ဗျာ2024 2025ရဲ့ပတ်စမတာရဲ့ the best day ပေါ့ဒီလိုတွေပါတော့ပထမနေ့ဖြစ်တယ်ဒါကြောင့်အလုံးသောစာကြဆန်းနေပေါ့နော်ညီတော်နောင်တော်ပေါ့ဒီလိုတို့ဒီလိုတို့ဒီနေ့သင်္นานအစနမောတသသုံးချက်ရွတ်ဆိုပြီးတော့သင်္นานကိုဖွင့်မယ်ဗျာနော်ကဲအလုံးနမောတသသုံးချက်ရွတ်ဆိုကြအောင်ဗျာနမောတသဗဂဝတောအရဟံတောသမ္မာသမ္ဗုဒ္ဓေသနမောတသဗဂဝတောအရဟံတောသမ္မာသမ္ဗုဒ္ဓေသနမောတသဗဂဝတောအရဟံတောသမ္မာသမ္ဗုဒ္ဓဆာအဲ့ဒီလိုနော်အနေကင်းကြောင်းပေါ့ကျမ်းပြီးကြောင်းအောင်မြင်တဲ့တို့ရဲ့စာပေများကိုဆက်လက်လေ့လာနိုင်ပါပြီဗျာနော်အဲ့တော့ဒီနေ့အစနေ့ဆိုတော့နော်အားလုံးပါစမတာကြောင်းတော်သားတွေနားလည်အောင်ဆိုပြီးတော့နည်းနည်းလေးပေါ့ပေါ့ပါပါလေးဖတ်ပြမယ်နော်ဒါလေးကိုအစနေ့ပုံပုံပြောမယ်သေချာလေးနားထောင်သေချာလေးလိုက်မှတ်အစတစ်ပတ်နှစ်ပတ်လောက်မှာတော့ညီလေးတို့ခက်တယ်လို့ထင်ရတယ်ပေါ့ဒါအများဆုံးပြောတာနော်တရက်နှစ်ရက်လို့လည်းပြောလို့ရတယ်ခဏလေးနောက်ကျရင်တောင်းလေးနဲ့ရှင်များများဒီစာလေးကိုဖတ်တက်လာလိမ့်မယ်နော်ဒီကံပြီးတော့ဖတ်ကြမယ်စာမျက်နှာဘယ်လောက်မှာတော့ပြန်ပြောအဲ့မှာကြည့်ရောဖတ်ပြမယ်နော် The eight kasaba siya nada sautanda speaks of the barriers accept his prides.Rebellions during the time of the Buddha, when the nine Buddha Bhada introduces to the tribal discourse,
usually delivered to the winter of British Bar Zaga. I did a jumbo. No? That told the name, the end of the Jari Luda. Now, the giant, sorry, so I may not be getting it away. A jumbo, you say, we look at bones are wow. Sorry, the Jari Dime, the Jari Lila may, I look at my Bian Pame. To have Bian Pame, the eggs of us see another sultan that speaks of the. It's because the various ascetic practices prevailing during the lifetime of the Buddha. While the night, Buddha Banda introduces to the tribes or discourses usually delivered to the wanderer Barajpa Jaga. That's the name of the no? And then the Gama. E and JD is like 8, T8 by the 8 so like a go, Shiku Miao Bora. H, 8 bo, 8 so like a baro, Bregu Miao, Shiku Miao. I 8 so like a Nanya Shima, DAU, Brutal Maro, D, Dalit, the Bureau, now Grandma Lady, the Inglea, Bioga Bida. I don't DH, that Bojanaga, Shiku Miao, no Bioria, Baro, Shiku Miao. The eight by the jan to a meow look or about, she bam meow do, she go meow do. No, she low meow do, she see meow. Baba people, a chainy by level don't know what, no, yabby. A she go meow, bado lesser, don't dand up, she go meow, don't dand up, the queen's not going to be in a table messenger, bado dano. Casaba, see ya nada, the road, the dealer can, tema. But that dog dance, that dog shit, that little Shimbianida, this demo, did the mind demo. Shimaroa, not legend, little bigger people, we are not on Jimbo, not Pasmaribo, not Ushido, then Daribo, Pasmaria, Dario Digene, so in Shima, Pombo Jagere, a Bible Shivido, a Bible Shido. Neon as a child, she did, go and be another, go and be a pet, not be a majority. So, I could be a Janaga, the gowns in little Bianchi then. She has Simon a little night, little Golondia. The young Gazan neighbor, wait to Amalan, the young Gazan neighbor in Lanai, the young Gazan neighbor, Babioni. The young Gazan neighbor, Babiola Nesro. The Buddha teaching. The Bali Soda, Pitaga, Aramla. I share the view. I did your whole shit, Landoa. Whole shit, Bianano, why did it? I share my salmon and they are laser go, gowns in Gio Gilami. Namadumaga, then Nidana, Kata, Kuna Biogadaga, Namadribo. So I said, Kuna does that, no? Naraga chase at Dwa, do you have any Nidibo, the Yano, and then leave. Samina diang as diang lezang ama babo. The ma way to jansa ye jang nili. So diga dwame diang lezang ne gochi lai. Nilo sa uye. Gondre bianchi. Babo ron. Kupare dengen sa diya. Bari zera diyang lu. Emma Sabido's important books in Bali in Buddhist Sanskrit. They are listed near Oma Gaozin. Do you know? Sabido's important books in Bali in Buddhist Sanskrit. Bali Donne, Buddha Bada Sanya, Sanskrit Jans are the Machide. Also important books are Yibade, Saudi Nebada, Sabido, the Piane Bido, the Santi Lila, the Buddha, Piane Bido, the Pompiani, the Buddha, no? I love Maluyavi. A year by the Saudi, important bullet of building, Saudi no more. Bobby, no? Emma Maku, Samina de Angaza, Nema Bianchi, Kunabode. The teachings, when the Buddha teaching of Buddha Yabaro, so Mari, the Buddha teachings of Babaro, Mabodaya, so Mari, a Mabodaya, so Mari, Tegama, the Bali, Soda, Bidega, Biobaro, Zali, Bidega, not Bali Baro, Soda, Bidega. Or the young asset, though, yet, do they abide my jizz, eh?
အမဘာပြောလဲတော့ခေါင်းတဲ့တော့မဟုတ်ဘူးစာပတ်ကြီးကိုကြည့်ပါဘာပြောလဲစာပတ်ကြီးကဒါဒီကနိဂာယကိုစတဲ့3 verse contained 34 sutta of which about 60 might be described as long အမတွေ့တာ153မှာတွေ့တာဆိုကြဒီကနိဂာယမှာ considered the 3 books ဆိုတာကစာအုပ်သုံးပါတယ် containing the 34 sutta တုတ်တန်အပြည့်ဆိုရင် 34 ဆိုတာဘာကိုပြောတာ34တုတ်ပါတယ်လို့ပြောတာအဲ့မှာ of which about 60 might be described as long as long ဆိုတာကတုတ်တန်အရှိပေါ့ဒီကနိဂေဒီကဆိုတာရှိတာလားတူတာလားတကယ်တော့ကျွန်တော်ဒီကနိဂေမှာလည်းပဲအတူလေးလေးရှိတယ်အဲ့ကြောင့်မို့သူကရေပုံရမယ်ထားတော့ချစ်မှာပြောခဲ့ပြီအဲ့ဒီကနိဒီမှာ as long ဆိုတာအရှိနေနဲ့ might be described ပေါ်ပြလို့ရတာကတဲ့ about 60ဆိုတာဘာလို့တုတ်တန်ဘယ်လောက်ရှိတော့16တုတ်တယ်အဲ16တုတ်ကအတူလားရှိလားအေးအဲ့ဒါလေးတွေပြောပြနေရနော်အဲ့ဒါလေးတွေကိုပြန်ပြီးတော့ပြောနေပြီးခန့်နေပြီနော်ဘာတွေပြောမှန်းမသိဖြစ်မှာဆိုတော့ပြန်ပြီးသွားဟိုဘက်ကိုအဲ့ဆိုတော့စာမျက်နှာအခုသင်မှာဘယ်လောက်တော့154ပြန်သွားရပြီဒီဒီပါဠိတော်တွေရဲ့အကြောင်းကိုပြောပြနေတာဆိုတာသိဖို့ပြောတာနော်အဲ့တော့သွားကြည့်ပြရနော်ဒီအိကသပစီယနာဒစုတ်တန်တခုနဘုံပြောတယ်ဘယ်တော့တက်မှာဆိုတော့ဒါဟိုနေ့တက်မှာရှိတာဘယ်လိုပြန်လဲခေါင်းဘယ်လိုပြန်တက်ပါလဲငါကတည်းကကိုယ်ကပြောပါလားအဲ့တော့ဘုံပြောမယ်နော်အခုကအခုလောဆက်ပြောချင်တာကသီလကံတဝိကရေကရှစ်ခုမြောက်ကသဘာစီယနာဒတုတ်ကိုပြောတာနော်ကဲသွားမယ်ညပြီ The 8th ကသဘာစီယနာဒတုတ်တန်တနော်ရှစ်ခုမြောက်ပေါ်ကသဘာစီယနာဒတုတ်တန်ဆိုတာရှိတယ်သီလကံထဲမှာအဲ့ဒါကဘာပြောလဲဆိုတော့ speak so ဆိုတာက speak ဆိုတာကပြောတယ်ဖော်ပြတယ်လို့နှိပ်ပြရတယ် speak ဆိုတာပြောတယ်အဲ့တုတ်တန်လေးကပြောနေတာဘယ်တုတ်တန်လဲပြောကသဘာစီယနာဒအဲ့လိုလေးသိရမယ်ကသဘာစီယနာဒတုတ်တန်လေးကတဲ့ speech ဆိုတာပြောနေတယ်ဘာပြောလဲဆိုတော့ author ပတ်သက်တာ author ကဘာတော့ဒီမှာဘယ်လိုပြန်မှာတော့ပတ်သက်ပြီးပြောတာဘာနဲ့ပတ်သက်တာလဲဆိုတော့ the various ascetic practice နော်တလုံးအမှတ်သွားကိုပန်းကိုဒီနေ့နေ့ပဲပြောပါမယ် various ဆိုတာအမျိုးမျိုးသော VAIV I O U S ပါတော့ V A R I O U S ဗရီယက်ဆိုတာပါတော့အမျိုးမျိုးသောနော်အမျိုးမျိုးသောပေါ့ A S E T I C O ascetic နော်ဖနက်တစ်တန်လေးနဲ့ထွက်မယ် ascetic ဘယ်လိုထွက်မှာတော့ ascetic ကိုဘန်းကောကြိုပြီးတော့ပါရှင်များများဖြစ်နိုင်လို့ရှင်နော် first lady second star အကုန်လုံးပဲကြိုပြီးတော့ DSR လေးတွေပေါ့နော်ဆာမင်နာဒီမှာအနည်းဆုံး10ချောင်းလောက်ကိုအားရကမှာဘုန်းကြီးသင်ခဲ့ပြီးသား dictionary တွေကိုသင်ပြီးသား dictionary phonetic လေးတွေသင်ခဲ့စမ်းမှာအဲ့တော့ဘုန်းကြီးပြောတဲ့အခါကျတော့ဒီဘုန်းကြီး accept ဆိုရင်ကိုလည်းဒီမှာပြန်ပြီးဆိုတဲ့အခါ accept ဆိုတာဒီအတန်တော်လေးတွေမှန်မယ်ပြီးစာဆိုခိုင်းတဲ့အခါကျရင်လွဲမမှုမရှိတော့ဘူးအဲ့လိုဝိရိယလေးထားကြနော်ဘုန်းကြီးကစာသင်မယ်သင်ခဏလေးကျမှစာအုပ်ကြီးဆွဲလာမှာဘုန်းတော်ဒီလိုပဲမင်းတို့လည်းသိတယ်ပြောပြအောင်မယ်စာကျန်တဲ့လောက်တဲ့အခါမှာဒီလိုစာအုပ်ကြီးတွေပေါ့ပါဠိတော်တွေထားကြတယ်တင်တဲ့ကောင်ချင်းချိုးတင်ပြီးတော့အနေတရတေးထတာလားဆရာပြောပြမှတေးရတာလားဘယ်လိုလုပ်ကြတာရှင်မြမြနော်အနေတရတေးရတာရှင်မြတို့ခင်ကြတေးမှလည်းမဟုတ်ဟုတ်တယ်မလားမဟုတ်တော့ technology case ဆိုတော့ပြောမယ်ဆိုတော့ပြင်းလို့ရတယ်ခင်ဗျဟုတ်တယ်မလားဆရာအနေတရခေါ်ပြောမပြောပြောကိုဘာဖြစ်တော့စောက်ဆွဲထွက်လာရင်စောက်ထဲမှာဘာရှိတော့အနေတရတွေမပါဘူးလားဒါမှမဟုတ်ဒီလိုတော့မစိုးရင်ဆရာတော်များပါတချို့ဆရာတော်ကြီးတွေပေါ့အထူးသဖြင့်မစိုးရင်ဆရာတော်သူဥရစားတို့ပါဆိုအဲ့ဆောက်တွေဆိုရင်ကန်လို့မရဘူးမစိုးရင်မှဒါအခုတော့မသိဘူးပေါ့ဒီလိုကင်းတော့ကန်လို့မရဘူးမိလို့ချင်းနှင်ထုတ်တယ်ဒါဒီလိုတော့မစိုးရင်မှနေတဲ့ကာလသူကဒီပြောင်းကျောင်းသားတွေရဲ့ဟိုညံပေါ့ပြောမှဆိုတော့ကျောင်းသားတွေရဲ့ဒီအိုင်ဂျူတွေနော်အဲ့ဒီဒီညံပေါ့ထိုးရင်းညံလေးတွေပေါ့အတိညံလေးတွေပေါ့သူကပိတ်တယ်လို့ယူဆပြီးတော့ကန်ခွင့်မပေးဘူးကိုဘကနေတရဒေးထားတယ်ဆရာကစာသင်ပြီးတော့အနေတရကြီးဂျိုနေပြီးတော့ကိုကပါတော့ရှိနေတယ်ဆရာသင်ပြီးဆိုရင်ကိုကပါတော့တန်းပြီးတော့ပြောနိုင်ဖတ်နိုင်တယ်ဆိုနိုင်တယ်ဒါဒီလိုတော့စာကြံထဲမှာလုတ်ခဲ့တယ်ပြောတာအခုလည်းဒါလေးပြောတာဒီလိုတိုက်တွန်းတယ်နော်အစနေ့ဆိုတော့ဒီလိုလေးပဲသွားမယ်
อาเรกาจายินตียะสาเนาะออกมาจีไดบ่ตะเมนาลาบ่จูกูอ่ะจูเตมิตะเมนาลาดอลุถาเกตะนายลาดอจูพี่ว่าอูซาไปลุเกบ่ดาตะนายบ่อะมาซงจูเตมิมาลุกะละมาฟนาติเลติงเกกูบังกูอธิบัยเลดิเลกูบังกูเยดิยาดาเลดิตีเกหมักเกบ่ลุฉิงลุเกอะซอพ้องยิงเปียวไลเตกาจาละเบอธิบัยกูกอกอยู่บ่ละเนาะอตันถั่วเลดิอ่ะบะโลเลบ่เนาะแคมบริดจ์เดชันนารีดิติงเกละมะติงเกอุล่ะအဲ့လေတင်တာကဲနောက်တစ်ကြိမ်ဘုံပြောရနော်ပြောရပြောတဲ့တိုင်းလို့အစစ်စင်းမဲ့စာဆုပ်ခိုင်းတဲ့ခါကျရင် ETED water water မလို့နဲ့ဘုံညာပြောရင်အတန်တခုမနစ်ကလို့ပြောမယ်နော်မနစ်ကတခုပေါ့ share တို့ဘယ်လိုပြောပါတော့မင်းဆရာမဆရာမပေါ့လားငကြွဲ့ဦးကြွဲ့ကို introduction လုပ်ပြပါလေဦးကြွဲ့ပြောင်းနေလို့ဟင်ဦးစင်ကြွဲ့ဤတွေ့ကျင်တယ်တဲ့ဥစဉ်ကျွဲကြီးတို့ဥစဉ်ကျွဲလေးတို့ဘယ်ရောက်နေတော့မိတ်ဆက်လိုက်သမောင်ဒါဥစဉ်ကျွဲကြီးလားလက်ညှိုးထောင်သမားဗမာတော့ဒါဒီနေ့ကျွဲကြီးပေါ့ဂျိုးရှိပိုရှိလာတာပေါ့ဟမ်ဒီနေ့ဆိုတော့ဘာဖြစ်တော့ကျွဲဆိုတော့ဒီနေ့ဆိုတော့ဘာဖြစ်တော့ဂျိုးပိုရှိလာတာနောက်ဥစဉ်ကျွဲလေးရဗမာတော့ပြိုင်သမားဗမာတော့ဒါဦးစင်ကျွဲလေးလားလက်ညှိုးထောင်ကြည့်ပါဦးဟမ်ဦးစင်ကျွဲလေးကျွဲကြီးကျွဲလေးပြီးတော့ကျွဲလက်လို့လေနော်ကျွဲလက်ကရှိတာဟမ်ကျွဲလက်ရှိသလားမရှိဘူးလားဆိုတော့နော်အဲအဲ့လိုပြောတာကျွဲကြီးတရိယာရမလားရှယ်တို့ဘာပြောရှတ်ဒေါင်းဟမ်ဒါမလို့ရှတ်ဒေါင်းခိုင်းနေတော့အဲ့လိုပဲကဲသွားမယ်နော်ဘုံပြောမယ်အတန်တွေလေးတွေအဲ့လိုကိုလောက်တာကြိုလောက်တာလို့ပြောတာကဲသွားမယ်အဲ့ဒါမှစာတင်တဲ့ကဘုံလည်းတင်တဲ့ကခီးရောက်မယ်မြန်မယ်အဲ့လိုမဟုတ်ဆိုရင်မတားပေါ့တပြိတော့မတားပါပြီတော့စောင့်ရတာငဲရတာအတန်နှစ်ခါသုံးခါဖက်ပြရတယ်အတန်တွေတွေနှစ်ခါသုံးခါဖက်ပြီးတော့ပြောတဲ့ခါကျတော့ခီးမရောက်ဘူးပြောတာနော်ဒါကြောင့်မို့သူတို့ဒါအစာနေဆိုတော့ကြိုတင်ပြီးတော့ပြန်စင်စရာလေးတွေပြောပြနေတာเนาะသွားဒီက subject ကဒီ8 gasaba siyanada sautanda ရှေကုမြောက် gasaba siyanada တုတ်တန်လေးကเนาะ on the various ascetic practice various ဆိုတာဘယ်လိုပြောရတော့အမျိုးမျိုးသော ascetic ဆိုတာယတိယန်းတွေပေါ့ယတိယန်းတို့ယတိသူတော်စင်တို့ချိုးချန်တဲ့ချင်းချင်းချင်းတာပြောတာပေါ့ ascetic ဆိုတာကတော့ avoid then the physical pressure in living a simple life often for religious reason ပေါ့အဲ့လိုဖွင့်လာတာပြောမှဆိုတော့ avoid the physical pressure ဆိုတာကဒီရုပ်ပိုင်းဆိုင်ရာနော်ချမ်းသာဒုက္ခတွေကိုရှောင်တာတိုက်တွေတာတွေပေါ့တိုက်ကြီးတွေတိုက်ကြီးတွေနော်ဖိုက်စားလို့အဆင်ရှိတဲ့အဆောင်ရောင်တွေပေါ့ဒါမျိုးတွေပေါ့နော်ဒါတွေကိုရှောင်တယ်လို့မှတ်ပြီးလို့ချင်းဗာလဲဆိုတော့ simple life ဆိုတော့ living simple life ဆိုတော့ရိုးရိုးရှင်းရှင်းနေတယ်နော်တပိတ်တလုံးသုံးတယ်ဆိုတော့သင်ငန်းနေနဲ့အဲ့လိုနေတယ်ပဲမှတ်လိုက်ဒါကိုပြောတာ often for religious reason ဆိုတာကဘာပြောလဲဆိုတော့ဘာသာရေးဆိုင်ရာဒါအကြောင်းတရားတွေအတွက်ပေါ့ဒါက dictionary မှာဖွင့်ထားတာအရှင်မြတ်မြတ်ဒါလေးတွေလေ့လာဆိုတော့ဗမာလိုပြောမယ်ဆိုရင် ascetic practice ဆိုတာကရစေရန်ကြီးရဲ့အကျင့်ကိုပြောတာ practice ဆိုတာကအကျင့်နေအမျိုးမျိုးသောဘယ်လိုရကဖတ်တယ်အမျိုးမျိုးသောရစေရန်ကြီးရဲ့အကျင့်နဲ့ဩကပါတော့ဩကဘယ်လိုပြောင်းလဲခဏပါပတ်သက်ပြီးတော့တဲ့ speech ဆိုတာပါတော့ပြောထားတယ်ပေါ်ပြနေတယ်အဲ့လိုဆက်မယ် speech က back subject ရဲ့ဟုတ်ကောဆိုတော့ object subject ရဲ့ object ရဲ့ဘက်ရဲ့၃ခုပြန်ပြောကြည့်မယ်ဒီတစ်ချောင်းတည်းကို the eight gasaba siyanada sautanda ကိုကုမြောက် gasaba siyanada တုတ်တန်လေးကတဲ့ on the various ascetic practices ဘာပြောတော့အမျိုးမျိုးသောရာယသိယန်းနေရဲ့အချက်နေနဲ့အော်ပတ်သက်ပြီးတော့ဘာပြောတော့ speak ဆိုတော့ဘာတော့ဖော်ပြထားတယ်ဘယ်မှာဖော်ပြရတော့ဘယ်မှာဖော်ပြရတော့ဘသူကဖော်ပြရတော့ကဆပါစီယနာရာဆုတ်တန်နော်အဲ့ဒါဘယ်လိုလဲဆိုတော့ prevalence during the time of the Buddha နော် prevail breath လို့ထမယ် PI ကို breath ပေါ့နော် prevail land during the time of the Buddha time နဲ့ order တွေ့တဲ့အခါမှာ link လို့ပြီးတော့ဘယ်လိုဆိုတာတော့ time of time မှာမာတန်ရှိတယ်အော့နဲ့တွေ့တဲ့အခါမှာ time of the buddha ပြောပါတော့
time of the Buddha, alo yeyo won so de ame. During the time of the Buddha, so ka mya Buddha, tat do tin sha shi tin kala lo byo da. During so ador twin, diwa yin do yin so ador twin, a shin mya mya, no? Diploma ma mat sa la ma lo u. Diploma dan ni ma tin ka de, during so ador twin. Da ba bo ji do. During ya ba bo ji do. Preposition, ba do. အခုလည်းဒီမသိတော့ဘူး proposition ဆိုတာဝိပတ်ဝိပတ်နောက်မှာထိုင်းလိုက်ရင်ဒါအချိန်ပြဖို့ပေါ့အဲဝိပတ်တွေနောက်မှာတခြားတခြားသောပုဒ်တွေနောက်ဖို့တွေလိုက်လာတယ် article တွေလိုက်လာရင်ဒါဘာဖြစ်မှာတော့ပလေးပုဒ်တွေမဖြစ်နိုင်ဘူးလားကြည့်မယ် during the time of the Buddha မြတ်ဗုဒ္ဓဤအချိန်တွင်းမှာဆိုတာကမြတ်ဗုဒ္ဓဤအချိန်တွင်းမှာဆိုတာဘယ်လိုပြန်မှာတော့မြတ်ဗုဒ္ဓသတ္တတင်ရှားရှိစဉ်ကာလအတွင်းမှာရပြီနော်အတွင်းမှာ prevailing မှာပြန်ဆက်မယ် prevailing ဆိုတာကသူကဒီမှာဘာပြောလဲဆိုတော့Is that in the very commonly or happening? So, like, people that are bowing up, people that are rebellious, like, is that in the DC? DC that I'm going to yell, bowing and I'm going to yell, people that I'm going to yell, piano and I'm going to yell. Now, the major thing is, I'm going to put up that the other thing is, I'm going to yell, no? People need all of you, I mean, Bob Bounty, I'm going to rebellion, Bob Bounty, the educated, educated, I should now be a semi, rebellious, I'm going to yell, people need it, Bob Bounty.ဘုရားတတ်တော်တရားရှိနေတဲ့ကာလမှာပြန်နှံ့ပြီးသားပြန်လို့ရပြန်နှံ့နေတယ်နောက်ပြောပါတော့ပေါ်ပေါက်နေတယ်ပေါ်ပေါက်နေတယ်ဆိုတာပါတော့နဂိုတွေကရှိနေပြီးသားပြောတာမလားအဲ့လိုမျိုးပြောတာပြန်ဆက်ပြီနော်အဲ့တော့ပြန်ပြောကြည့်မယ်ဒါနေကုန်းပြန်ချုပ်ကြည့်မယ်ဒေသလေးကို The Eight Kasapa Siyanada Sautanda ရှစ်ခုမြောက် Siyanada တုတ်တန်လေးကတုတ်တန်ကဒီဥစ္စာထိုင်မော့တဲ့ဗုဒ္ဓမြတ်ဗုဒ္ဓပိဋိပတ်စတိမြတ်ဗုဒ္ဓတတတင်ရှားရှိစဉ်ကာလအတော်အတွင်းမှာ prevailing တည်ရှိနေသောအဲ့လိုပြန်ပြန်သဘောပါတော့ပြန်နှံ့နေသော of the various ascetic practice အမျိုးမျိုးသောယတိယန္တိရဲ့အချက်အလက်နဲ့ပတ်သက်ပြီးတော့နော်အချင်းပတ်သက်ပြီးတော့ speaker ဆို speak ဆိုပါတော့ပေါ်ပြထားတယ်ပြောပြထားတယ်ပေါ့အဲ့လိုပြောတာမမလို့ပြောအဖြောင်းပြောလော်လေလေးပဲရှိကုမြောက်ကဇဗစီရနာတာတုတ်တန်လေးကဗုဒ္ဓသတ္တတင်ရှားရှိတဲ့အတွင်းမှာပြန့်နှံ့ပြီးသားတည်ရှိပြီးသားရှိနေပြီးသားပေါ်ပေါက်နေပြီးသားထင်ရှားเนาะဖြစ်နေပြီးသားဖြစ်တဲ့ဘိုင်းတော့အမျိုးမျိုးသောအဖုံဖုံပေါ့အမျိုးမျိုးအဖုံဖုံပြောတာအမျိုးမျိုးဖုံဖုံဆိုတာကဒေတာဝါဒရှိမယ်စတိဗုဒ္ဓရဲ့အဆုံးအမတွေအောက်မှာရှိတာရှိတယ်ဟိုဒေတိဆရာကြီးတွေအောက်မှာရှိတယ်ရတဲ့ရန်နေမရှိလားသူတို့အချင်းတွေအကုန်လုံးပါတယ်ဗေဒီယက်ဆက်အဆက်တစ်ပရက်တစ်ဆိုတာအကုန်ပါတယ်ဒိဋ္ဌိတွေရဲ့အချင်းတွေရောအဲသူတို့ရဲ့အချင်းတွေအမျိုးမျိုးကိုဘာဖြစ်တာဒီထက်မှာပါတော့စပီကာဆိုတာဒီတော့တယ်မှာဘာဖြစ်တာပေါ်ပြထားတယ်ပြောနေတယ်နောက်ဆိုသိသွားပြီနော်အစနေဆိုတော့ဒီပြတော့နော်ဟိုအဲ့လောက်လေးပဲနေနေလေးပြောပါတာနော်တပတ်လောက်နေရင်တော့လာလိုက်မယ်ဒါမဲ့ဘုံပြောဆိုတော့ချိုးတင်ပြီးတော့တမျက်နာနှစ်မျက်နာအားတဲ့ကငွေချင်းတွေစုပြီးတော့dictionary တွေကိုင်ပါနော် company ပေါ့အထူးသဖြင့် company ကတပြီးတော့အကြိုက်ဆုံးအဲ company dictionary တွေကိုင်မယ်ကိုင်ပြီးတော့ friendly တွေတင်မယ်154ဟောနောက်နေ့ကျ155 156အဲ့လိုတင်ထားလိုက်ကိုမသိတဲ့စကားလုံးလေးတွေ friendly လေးတွေ discount ဘာညာပေါ့တွေ့မယ်ဒီမှာဘုံကြီးဖတ်သွားတဲ့ခါကျကိုလိုက်ပြီးတော့ဖတ်နိုင်အောင်တပြိုင်တည်းဘုံကြီးရှင်းပြနေချိန်မှာကိုလိုက်ရှင်းပြအဲ့လိုမျိုးပေါ့နော်ပညာကိုအဲ့လိုယူအပြင်းမလို့နဲ့အပြင်းထုလို့မရဘူးလေပညာမှာအပြင်းထုလို့မရဘူးနာရုသာဝိုင်းဆိုတာဆင်တွင်တာကဘာပြောတော့ဝိုင်းဆိုတာကွန်ဂျန်ရှင်ရှင်းပါတော့နော် grammar တွေမှာရှင်းများများဖတ်စေသိဖို့ Wine the ninth Buddha Pada introduces the types of discourses that usually deliver to the wanderer Parichba Jagas ဝိုင်းကတကယ်တမ်းကကွန်ဂျန်ရှင်ဝါကျစပြန်မယ်ဒါပေမဲ့ရှင်းများများကိုပြီးမှဒီတရားလုံးကိုပြောပြမယ်နော်ကြည့်မယ် The ninth Buddha Pada nice or the nice ตาလေးပါတယ် the nice or ဒါပါပြောတော့ nice မြစ်ကိုပြောတာလားပါပြောတာတော့ကိုကူမြောက်အကုန်လိုက်ပြောဘယ်လိုပြောမှာတော့အဲစာမင်းပြောရတယ်နော်ဘုန်းကြီးကတဏှာလုံးအော်နေတယ်ရှင်မြတ်မြတ်ဒါလေးကပါလေးတယ်ဆိုရင်အတန်းမထွက်ချင်ဘူးအဲ့လိုမလို့နေ the nice ဆိုတာပါတော့ကိုကူမြောက်အဲကိုကူမြောက်ဘာတော့တော့ပြောဗုဒ္ဓဘာသာမှတုတ်တန်တာလို့မထက်တော့ပေါ်မှာပါပြီးသားမလို့ကိုကုမြောက်ဗုဒ္ဓဘာသာဆိုတဲ့တုတ်တန်လေးကတော့တဲ့ introduce ဆိုတာမိတ်ဆက်ပေးတယ်ဖော်ပြပေးတယ်ပေါ့အဲ့လို introduce ဆိုတာကမိတ်ဆက်တယ်ဖော်ပြတယ်ပေါ့ဒါပေါ့နော်
Balas S orang ngaruh ko, baju dia ko, masih sebila tu ngaruh ko, S ngaruh ko, ni. Naga objek tu, ngaruh ko, bahari ko, papa ni, nara objek tu lah me, tapi objek ko. Do the drive of the discourse. Do the drive of the discourse, so discourse lah kata, tidak ribo, discourse ko boleh bermula, tidak dori, S baru jauh. All discourse lah kata, discourse lah, tidak dori ni pada ni, the drive lah, musa, tidak dori musa apa lah. Do the dry source discourse as a did not only in a better day, amusa go de baro, as a narugo, introduce a papa. Pobia bide, bedua pobia bidado. Podaga pobia da, bedua pobia da do. Eh? No, shikum yasari baro, gogu miao, boda bada, dodan liga, a little better, a little dear, subject go gaina, subject. Boda bada dodan lady, bedugoro, yo. Like your than bedugoro, narugo. That object aku, na indirect object boh, damai. Indirect object, tapi sorry indirect object, tapi sih boh, damai kan betul. That dasar deh, discourse apa ber, na desa narori ni musa aku berah. Aduh aku pembiar deh, introduce apa misa biar pembiar biar. Ada kan belu leh tu biar me, aje desa narori ya belu bawa leh tu, lagi me. Usually deh deliver tu deh, wonder bridge bah cakap lo kore. No, bridge bar jaga tu, balik dan lepas. Bridge bar jaga, tak kau so. Bridge bar jaga lu lekor le. Tu dia wonder apa sebaga. Lele, lepas dua lah ni tu ni. No, dari arah macam cecah bi mana ibu ni, bapa dah lo. Lepas dua lah ni tu ni, alu bapa ni. Bridge bar jaga, tu dia wonder apa. Lepas dua lah ni deh sura baru, di baru, betul deh lo. Bridge bar jaga ni, lepas dua lah ni sura. Bridge bar jaga ni, gua deh. Usually, amian ni ni dalam bahasa kan, hamba beli sikit to, ada tuah budiri aje tu biasa, siapa biasa meh. Hamba beli beling kan ada tuah, to ada tuah yoyo aje tu boh, na degree aje tu, kuah kan dalam bahasa ini terdah dah jam, bahaya aje tu memle, budiri aje tu biasa baru, aje mian mian terbelum makan dah lari uzin ni, na, dah tu cuan ni, ada sahdi ame, dah sahbi pada kama, ada biasa biasa meh. Nah, di wajah wo, sahunter dalam ni, di tapai lo, di ace kali bila, oh ma, beri baca gas leh tiga dah, dejang, na sana dejang, pusing lah cahaya, tapi bawa lah, wine ni di dah bawa bila, na jang ma, balu dah lo, wajah dejang, mana sah dah lo, konjanya ni sah de, konjanya sah bila, alam bawa dejang, melu dah, ini sah bawa ni de, tapi bawa de na, ke ajar mo dalih dia, bila dalih wo, ni kau tak jime, ke dejang nara, wajah sah biar ma. Nasi mabeh tu dia macam, wine soal nasi mabeh. Di mana jadi, pakai biasa kama introduce lah baru. Macam beli tu dia biasa pobia base mabeh, alu pula. Kita tu sabi ame, sabi jaga kaya me. The nine bottom bandar, raga nama de. Di wajah ini jangan orang sobia bahasa ayat sahaja me. Nanti baru nadiri pada kah, nadiri, nadiri aja nadiri kajai. Pari doa nadiri aja nadiri, aku mana demi na, thokanai nama de so iman bawa mula. Tak kau mian sah biasa ini soin dan dua dah tiga lah, dua mula, ni lo macam mana? Ayo beri malay lah macam tu baru. Jadi zaman biro, naja kolom bau soji me, no, biro sih, tapi lo kah sejai, no sejai, mana kalau beri cai dah lupa, cai jenah lupa, sokan ni me, no, kerja soji me. The nice Buddha Bada, Gogu Miao, Buddha Bada, Taudan Liga, Taudan Ga. Naja bina, bau dan liga ada. Kau dah mai usually mian eh. Alat balai na, usually mian eh. To the wondrous, beri baca ka. Lebih dua lah ni deh, beri baca ka dulu. Sorry, aduh. Sorry, na, kalau beram aku, di usually aku nak masalah me, cuma ni, bagu, sorry, objek ni aku boleh isap me, biar biar jem me, na, biar malai. The night pada pada, gugu miao pada pada, tau dan liga, tu dia wondrous beri baca ka. Lebih dua lah ni tu lelo kore, betul lo. Lebih dua lah ni tu lelo kore, ni lebih dua lah ni tu, betul lo. Beri baca ka dulu. Usually, ni ada. Deliver,
the Lebaswaga, Hom Jolly, Shike, Yabino, I'm a Lebanga, Balahi Bido. Lay, no, the Lebaswa Baro, Hom Jolly, Shike, Do the tripod discourse. Do the tripod discourse. I would have blado. Ah, madam, do the price of the discourse as well. Pada Penega, do you mean all discourse as well, Baro? This is not enough, but that day, do the twice of a battle, the other go, sorry, a musago, the Nebbia Gomianayare, do the twice of the discourse as battle, the other re battle, a musago. This is not musa, the other musa to do be. Discourse as well, this is not all the other of Burano. This is not all in a better day battle, a musa, we go. As a Nado go, you as a Nado go, the Blavi Vido. Chow, Nado go, why into a Jew, Babero? Mesa Pobia Benizima, Pobia Bezima, the Nibi Baro. No, Pobia be the Nibi Baro, Mesa Bido Baro, Beta Sema Be. Bello Teleade, Mesa Pobia Bezima Dablado. Blaja Wido. Chow La Cona, Abian Bajime. The nine Buddha Bada, Gomia Buddha Bada, Dodan Liga, to the Wanderer Brava Jaga. Play by Jagalo Kore, Lebat Dollar Nedudi, the Nebbi, Lebat Dollar Lulu Bioluade, play by Jabari go. Usually, made them to live bars or hobbioli shide, do the twice of discourse. Did not a better day, and you sadi go, ask Nado go. Why? Into a Jew. Mesa Bezima, Sadden, Bido, Mesa Bezima, the Nebbi Pobia, Bezima, Be. Sadame, the Ace Casaba, Sienada, Soudanda. Shigumia Casaba, Sienada, Dodan Ligado. Yabino, during the time of the Buddha, my Buddha, that was in Jashi Zingala, Dodwin Ma. Prepelling Piana Nido, Bawin Nido, Tinsha Shibido, don't know Pianale. No, prepelling of Blabiamaro, Piana Nido, Tinsha Shibido, Bawin Nido. All the barriers are asserted pride. And you know, Yande Yani Yabaro, Achini Nebatabi, the Nebbi, Achini Nebatabi, Achini Go, Yade, Achini Nebatabi, the Nebbi, Achini Go, the Baro, speaks of a Baro, speaks of the Baro. Pompia, Pitade, Yadabi. The Babino, Ado Alio, I go on the call, Nina, little call Sojiba, the introduction, but Saturday, yes, Sojiba. Sorry, Mobu Alamaso Nevo. The Kalo Agolo, the Ace Casaba Siana does the Adi Unili household at Golo. So then that speaks of the barrier, a steady pride is rebelling during the time of the Buddha. Why the name of as the title discourse? Usually deliver to the wanderer, Priba Jaga. Yabino. As well, you need to so like Baza Piano Yabi. The nice Buddha Bada. Womya Buddha Bada. To the wanderer, Priba Jaga. The eight Gazaba, Sianada, Soudanda. Shigu Miao, Gazaba, Sianada, Soudan Ligado. During the time of the Buddha, Mia Buddha, rebelling on the barriers at Saturday Friday. Speaks raw. Pobia Tade, the Nibi Baro, Pobia, Pita Debo, Pobia Debo. Bamalo Bian Shinibe, Kogumia, Potabara, Dodanga,
ပရိပတ်စကားတွေရပတ်သက်ပြီးတော့သူတို့တွေဟောထားတဲ့ဒီဒေသနာတွေအမျိုးအစားပေါ့ဒေသနာတွေပတ်သက်တဲ့အမျိုးအစားကိုဒါဖော်ပြတာဒါပေမဲ့ရှေးခုမြောက်တုတ်တယ်မှာကျတော့ဘာဖြစ်လို့ကဲသဘာစီရနာတန်ဒီမှာကျတော့မြတ်စွာဘုရားတက်တော်တင်ညာရှိတဲ့နေ့မှာနော်ဒိဋ္ဌိဆရာကြီးတွေ6ယောက်နဲ့ပါဝင်တဲ့သူတို့ရဲ့ယတိယန်တွေရောဗုဒ္ဓရဲ့ယတိယန်တွေပေါ့ယန်တွေရောပေါ့သူတို့ရဲ့ကျင့်တွေအကုန်လုံးကိုဘာဖြစ်လို့ဖော်ပြပေးထားတယ်အဲ့လိုပြောတာဗျာနော်ကဲပထမဆုံးနေ့ဆိုတော့ဒီတစ်ချောင်းတော့ပဲ introduction ဝင်လိုက်တယ်ပေါ့ဗျာเนาะဒီနေ့တွေပဲတော့ပဲမိတ်ဆက်တယ်နောက်နေ့တွေကျရင်တပြေးပြေးနဲ့တင်သွားမယ်ပေါ့ဗျာเนาะနောက်ပြီးကျရင်တပြေးတော့ဘာစာပါရှိတော့မိလိနာလေးရှိတယ်เนาะရှင်ပြပြ5မိနစ်လောက်7မိနစ်လောက်ပဲနားပေါ့7မိနစ်တော့မကြာစင်းနဲ့เนาะခဏနားပြီးတန်းပြောမယ်ပြီးရင်အကြေးရတော့နည်းနည်းပဲပေါ့စောစောပဲတိတ်လိုက်မယ်ဗျာเนาะ Okay, that's all for now ပါဗျာ see you အဘရာဆမ်တိုင်းပါဗျာ